င်းကိုင်တိုင်းဒေသကြီးမြေကျူးစုမှနေထိုင်တဲ့မျိုးနယ်စုတစုဖြစ်တဲ့စလုံတိုင်းရင်းသားလူဦးရေဟာ1800ကျော်သာကျန်တော့ပြီးပျောက်ွယ်လူနေပါအုပ်စုဖြစ်လာနေရလို့မွေးမြူရေးရှေလုံငန်းနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးခင်မာဝေးကပြောပါရယ်မလ၁၀ရင်းနေကပြုလုပ်ခဲ့တဲ့စလုံအမျိုးသားပွဲတော်ကိုလာရောက်ဆင်မှာဒုဝန်ကြီးကအခုလိုပြောကြားခဲ့တာပါစလုံလို့ခေါ်တဲ့ဘော်ပင်းလူစုမှလည်းဒီလိုရတဲ့ပွဲလေးရှိနေအောင်ရိုးရအစင်လာလေးဘုံမျိုးတော့တို့ပြီးတော့မှာအဒီနေ့ပြန်ကြည့်လိုက်လို့ရှိရင်ကျွန်တော်ဆလုံးလူမျိုးဟာကျွန်တော်နိုင်ငံမှာကျွန်တော်တို့ထောက်ရှေ့ရတယ်တဖြည်းဖြည်းနဲ့ဒီထောက်ရှေ့ရဒီနည်းနည်းသွားလို့ရှိရင်ဆလုံးလူမျိုးတက်ပါဆလုံးမျိုးတွေတွေဟာဆလုံးအချင်းချင်းအိမ်တော်ပြုမှုနေပါလာတာတခြားလူမျိုးတွေရွှေပြောင်းရောက်ရှိလာပြီးရောနှောစွာလာရောက်နေထိုင်လာတာစတဲ့အကြောင်းရင်းတွေကြောင့်အခုလိုလူဦးရေနေပါလာတာဖြစ်တယ်လို့သိရပါတယ်စလုံးလူမျိုးတွေရဲ့အရင်တုန်းကနေထိုင်မှုပုံစံအတိုင်းလှေပေါ်မှာမိသားစုလိုက်တင်ဆောင်သွားပြီးပင်လယ်ပြင်မှာစားတော့ပင်လယ်ပြင်မှာပဲနေထိုင်တဲ့ပုံစံအတိုင်းရှိနေတဲ့စလုံးမိသားစု၄စုပဲကျန်တော့တယ်လို့မကြုံကလက်ကြေးရွာကစလုံးတိုင်းရင်းသူနဲ့အိမ်အောင်ကြထားတဲ့ဗမာလူမျိုးကိုထွေးကပြောပါရယ်။နောက်ဆုံးမျိုးဆက်လို့ပြောနိုင်တဲ့အဲ့ဒီမိသားစု၄စုကမိသားစုဝင်73ဦးဟာပြင်ဆက်မှုကြုံအနီမှာရွှဲလွင့်သွားလာနေတာကိုတွေ့ရတယ်လို့ကိုထွေးကဆက်လက်ပြောပါရယ်။1986ခုနှစ်တကောင်စင်ရဲ့အရာမြေကျွန်းစုမှာစလုံတိုင်းရင်းသားဥယျာဉ်6000ကျော်2000ခုနှစ်မှာကျွန်းပေါ်နေစလုံဥယျာဉ်2254ဦးနဲ့ပင်လယ်ပြင်နေစလုံဥယျာဉ်1286ဦးစုစုပေါင်း4000ဦးခန့်သားကျနေလို့မှတ်တမ်းတွေအရသိရပါဗျ2012ခုနှစ်နိုဝင်ဘာလ9ရက်နေ့ကတိုင်းဒေသကြီးလွှတ်တော်ပြည်စမပုံမှန်အစည်းအဝေးမှာတင်သွင်းတဲ့အဆိုအရစလုံဥယျာဉ်3438ဦးသာကျန်တော့တယ်လို့သိရပါဗျအခုနောက်ဆုံးကောက်ယူတဲ့စည်ရင်းတွေအရစလုံတိုင်းရင်းသားဥယျာဉ်1800ကျော်သာကျန်တော့ပြီးဒေသခံတွေကတော့1900ခန့်သာကျန်တော့တယ်လို့ပြောကြားမှုတွေရှိနေတာဖြစ်ပါတယ်